ဘုရားရဲ့မေတ္တာကအရန်လုံခြုံနေဘုရားရဲ့မေတ္တာကအရန်ကိုဟို perfect ဘယ်လိုပြောရမလဲအရန်ပြည့်စုံတယ်လို့ပြောပြချင်တယ်ညီကောင်မတို့လေဒီနေ့ကျမရဲ့ကျမဟိုပေါ့ခေါင်းစဉ်မှာပုံနေနေရတော့ဘုရားရဲ့မေတ္တာလို့ခေါင်းစဉ်အဖဘုရားသခင်ဤမေတ္တာဆိုတဲ့အရာလေးကိုကျမခံစားတဲ့အရာလေးကိုကျမကဝင်ငှချင်တယ်ပြောပြချင်တယ်ဘုရားရဲ့မေတ္တာကိုခံစားပြီးသွားတဲ့အချိန်မှာကျမလွတ်မြောက်သွားတယ်အဲ့ဒီလွတ်မြောက်ခြင်းကိုမသိဘူးပေါ့နော်ဒါလောကမှာအလုံးလုံးနဲ့ခါတော့ဟိုကလွတ်မြောက်နေလားမလွတ်မြောက်နေလားပုံပုံကိုလည်းမသိဘူးဒါပေမဲ့ဘုရားမြတ်တာကိုတကယ်ခံစားပြီးတော့တဲ့အချိန်မှာတကယ်လွတ်မြောက်သွားတယ်ဆိုတဲ့အရာလေးကိုဒီနေ့ကတော့ဒီမရှိနေဘူးကွာလို့ပြောပြချင်တာဖြစ်ပါတယ်လို့ဘုရားရဲ့မြတ်တာကဒီကိုဗစ်ကာလမှာတော့ပေါ့နော်ဒါဆိုခံစားမှုတွေလည်းရှိမယ်ကိုဗစ်ကာလမှာအချိန်ကြီးပေါ်တော့ကျွန်တော်တို့ဘုရားမြတ်တာဘုရားနဲ့အချိန်ယူတဲ့လူလည်းရှိတယ်မျိုးစုံပေါ့လမ်းလွဲသွားလို့ရှိရင်လမ်းတယ်သွားလို့ရှိရင်မျိုးစုံထဲမှာမှကျွန်မကတော့အချိန်ရှိတော့ကျွန်မဘုရားစီပြန်ပြီးတိုးဝင်တဲ့အခါမှာဘုရားရဲ့မြတ်တာကိုကျွန်မအဲ့ကိုဗစ်ကာလမှာပထမဆုံးခံစားမှုတာဖြစ်ပါတယ်လို့ဘုရားရဲ့မေတ္တာကသူကတကယ်ခေါ်ရတကယ်ထူပြီးတော့တကယ်စကားပြောတဲ့ဘုရားဖြစ်တယ်ဆိုတော့လေတကယ်ပြောပြချင်တယ်ဟိုကျမကိုဘလောက်ချစ်ကြောင်းဘလောက်ချစ်ကြောင်းဒီမကပဲနေလေကျမရဲ့ဒီမျက်လုံးမျက်ခုံတစ်ခုချင်းစီပေါ့နော်အရင်ကျမကပြောနေမျက်ခုံကမရှိဘူးမရှိပြောလဲကျမဝမ်းမလဲဘူးကျမကဘုရားပြောလို့ငါချစ်လို့ထည့်ထားပေးတဲ့အရာလေးတဲ့ဆိုတော့ကျမအရန်အဲ့ဒီကဝမ်းမြောက်တတ်သွားတယ်အရန်ကိုစစ်ချတတ်သွားတယ်ပို့ပို့ပို့မှန်ကြီးလို့ဘိုးဘိုးရတာအခုအဘကြီးလို့ဘွာတဲ့ကြည့်လို့ပြောစီစိုက်တာပြောစီဒါရင်ကျမချောတယ်ဘာဖြစ်လို့ဆိုတော့ကျမအဖေတက်လို့မှကျမချောလို့ဖြစ်တယ်အဖေတက်လို့ကျမအရန်ချောတဲ့အရာကိုလေကျမပြေပဲပြေကျမပြေကျမကိုချီးမွမ်းတယ်ကျမပြေကျမစိတ်ချမှုပေးတဲ့အခါမှာကျမသဘောပေါက်သွားတယ်အဲ့တော့ကျမလောကမှာရင်ပေါ့ပြီးရှောက်နေသွားတယ်လောကဒီလောကကြီးထဲမှာရင်ပေါ့ပြီးရှောက်ဖို့ဆိုတာအရက်ခက်ခဲပတ်စံမရှိစိတ်တက်ပြန်ကြတယ်မကြမ်းမှတော့ရှင်စိတ်တက်ကြကြအထူးသဖြင့်တိုင်းတစ်ပါးနိုင်ငံပေါ့ကျမတို့နိုင်ငံခြားမှာနေတဲ့လူတွေဆိုအကြောင်းမျိုးမျိုးပေါ့ဒီအခြေအနေတွေမှာစိတ်တက်ရမ်းပြန်ကြတယ်နော်ကျမအားပေးခြင်းနဲ့ဒီနေ့အဲ့စိတ်တက်ကြမယ်ဆိုတာအဖေရဲ့မြစ်တာကိုပြန်ပြီးတော့တတိယဖို့တကယ်ခွန်အားပေးခြင်းနဲ့ဒီစကားတစ်ခုမှကျမကိုပြောခိုင်းတဲ့တော့ကျမကပြောတယ်ကိုရောဒီနှုတ်ကပတ်တော်လည်းအများကြီးရှိတယ်လေကျမတို့လည်းဟိုပါလေဆာရာတို့အာဗရာဟံတို့အဲ့လိုလေးဖွင့်ပြလေကျမလည်းပြောချင်တာပေါ့နော်ကျမတို့လည်းအဲ့လိုလည်းမဖွင့်ပြဘူးဘာလဲဒီလည်းလည်းမဖတ်ထားဘူးဆိုတော့တော်တော်လေးတော့ဖတ်တယ်တော့ဘက်တော့ပြောရမှာဆိုအဲ့လိုမျိုးလေးပြောချင်တာပေါ့နော်လှတယ်လေတော့သူများရှင်းပြဟာဒီလိုကျမလည်းအဲ့လိုရှင်းချင်ပြီပဲဘုရားလေးဒီခံစားရတဲ့ငါမြစ်တာကိုပြောပြပေးပါတဲ့အာမင်ကိုမခံစားရတဲ့ဟာသွားပြောရင်အပလာဖြစ်မယ်ကျမရှင်းရဖြစ်မယ်ကျမအဲ့ရှင်းတာအရင်ကလည်းကိုမကြိုက်ဘူးလာမရှိနဲ့မကြိုက်ဘူးအဲ့ဒါကြောင့်ကျမကမယုံလို့ကျမဝင်ရင်ဖတ်နေကျမအနီးကပ်သွားကြည့်တာအာသူမရှိဘူးကျမသိသွားအဲ့တော့ကျမလည်းမရှိကြည့်ရင်ဘုရားပြောခိုင်းတာပဲပြောဆိုတော့ကျမကိုမေတ္တာကြောင့်ပြောပြခိုင်းတယ်ပြောခိုင်းတဲ့အတွက်ကျမဒီဘုရားဖရဲ့မေတ္တာကြောင့်ပြောပြချင်တယ်လို့ဒီနေ့ဒီမှာရှိတဲ့ညီကောင်မတွေကိုဘုရားကကြားစေချင်တာကသူ့မေတ္တာပဲဖြစ်တယ်သူ့မေတ္တာရပြီးတော့လုံခြုံတယ်သူ့မေတ္တာထဲမှာအလုံးစုံပါတယ်ဆိုတဲ့အရာကိုကျမကိုပြောခိုင်းလို့ကျမဒီဟာလေးကိုပြောချင်တယ်ပထမအချက်အနေနဲ့တော့ဒီနေ့ဒီမှာရှိတဲ့ညီကောင်မတွေကြပြီးသွားပြီဆိုလို့ရှိလို့ရှိရင်လေဆုံးဖြတ်ချက်ချဖို့ကျမအကြံဉာဏ်ပေးခြင်းလေဆုံးဖြတ်ချက်ချဖို့တိုက်တိုးခြင်းလေအဲဆုံးဖြတ်ချက်ချဖို့ကိုကျမကိုဘုရားကနောက်ကဘက်တော့ခုနကပြပြရတယ်ဒန်နီလာ39ပေါ့နော်ဒန်နီလာ39ဆိုပြီးမှဆောမှာပေါ့ဆောမှာဆောမှာဒန်နီလာ39ပေါ့နော်ကျမတို့ဆုံးဖြတ်ချက်ချရမယ်ကျမတို့အသက်တာတွေဒီလိုမျိုးဥမာဆိုတချို့လေဆိုရှိရလေငါဘောကြီးကဒီလိုပဲတနည်းနေလဲဒီလိုပဲငါနေနေလဲဒီလိုပဲတကယ်တော့ကျမတို့ကဒီလိုပဲမဟုတ်ပါဘူးကျမတို့ဆုံးဖြတ်ချက်မချလို့ဒီအဲဘယ်လိုပြောလဲတာမန်အသက်တာပဲသွားနေတာလို့ကျမတို့ဟိုကျမတို့ဘုရားဖွင့်ပြတိုင်းပြောပြခြင်းနဲ့ဖတ်ပြီးနော်အန်ဒီတော့နေစတော့ဆိုတော့ဖတ်ပါနော်ဒီလိုမျိုးဆုံးဖြတ်ချက်ချတဲ့လူကြီးမှာပဲသူအလုံးလုံးလို့ရတယ်ဆိုတော့ကျမကိုဖွင့်ပြတဲ့ခါမှာလေအများကြီးရှိပါတယ်လောက်ွက်တော်လေးအများကြီးရှိပါတယ်เนาะအဲ့ဒီကတစ်ခုဖြစ်တဲ့ဒန်နီလာကိုပဲပြောချင်တယ်
ဒီထဲမှာဒီလူငယ်တွေရဲ့ဆုံးဖြတ်ချက်ခြားတဲ့ပုံမှာဖြစ်သွားတဲ့ဘုရားရဲ့နမိတ်လက္ခဏာဘုရားကအဲ့ဒီလူနဲ့အလုံးလုံးပဲအဲ့ဒီလူနဲ့သူ့ရဲ့နမိတ်လက္ခဏာမဖြစ်ဘူးတဲ့အရာတွေကိုသူလုံးမယ်ကျမ်းစာအရန်ဖတ်ပြရလို့ဆိုသိရနော်ဒီမှာလည်းဖတ်ကြပါလေကျမသိရတယ်ကျမလည်းပေါ့အကုန်ဖတ်ကြတယ်ဆိုတော့ကျမ်းစာထဲမှာပါတဲ့ဂတိတော်တစ်လုံးကတကယ်ကိုကျမတို့အသက်တာထဲမှာတကယ်အသက်ဖြစ်ခြင်းလေဆိုလို့ရှိရင်ဒီနေ့ဆုံးဖြတ်ချက်ချဖို့ကျမတိုက်တွန်းခြင်းနဲ့အဲ့ဒီဆုံးဖြတ်ချက်ထဲမှာဒီချက်ချင်းပဲအဲ့ဒီနမိတ်လက္ခဏာကမြင်ရမှာဖြစ်ပါတယ်လို့နှုတ်ကပတ်တော်တွေကပြောတယ်နမိတ်လက္ခဏာကိုသင်တွေ့ရမှာဖြစ်တယ်အဲ့ဒါနမိတ်လက္ခဏာကိုမြင်တွေ့ခြင်းဆုံးဖြတ်ချက်ချပါချတဲ့နေ့မှာပဲကျမဆုံးဖြတ်ချက်ချတဲ့ခါမှာအဲ့ချတဲ့နေ့မှာပဲရတဲ့အရာတစ်ခုကပါလဲဆိုစိတ်ချမှုဖြစ်တယ်ကျမစိတ်ချမှုရသွားတယ်ဟေးကျမစဉ်းစားတာဘလို့ဖြစ်သွားလဲမသိဘူးငါပို့ပါနေလိုက်တာအေးမအိုးမမမနေဘူးပေါ့နော်ဒါပေမဲ့သူကခတဲ့တိုက်ချင်တယ်တကူကူနဲ့တယောက်ယောက်နဲ့ဘယ်သူတယောက်ယောက်နဲ့တိုက်ချင်တယ်မှန်ရဲ့လားလုံးလိုက်တာမှန်ရဲ့လားကျမဟိုအီမိုရှင်းလားဆိုတိုက်ချင်တယ်ပေါ့နော်ဒါပေမဲ့ကျေးဇူးပြုပြောပြချင်တယ်လူတွေနဲ့ဘယ်တော့မှမတိုက်ပါနဲ့ဖခင်ရဲ့အကြံစီကတင့်စီမှာတိုက်ရိုက်လာတာဖြစ်တယ်ကျမတို့ကိုတယောက်ချင်းစီတိုင်းကိုစကားပြောချင်တယ်ဖခင်ဖြစ်တယ်တယောက်ချင်းစီတိုင်းကိုလည်းစကားပြောနေတယ်ဖခင်ဖြစ်တယ်အဲ့ကြောင့်ဒီနှုတ်ကပတ်တော်ကိုဟောဒီနေ့မှတ်သွားပေးဖို့ပေါ့နော်အဲ့ဒါလေးတစ်ခုပြောချင်တယ်ဒါဆုံးဖြတ်ချက်ချပါလို့ကြားပြီးပြီဆိုရင်လေအဲ့ဒါတစ်ခုပြောချင်တယ်နောက်နံပါတ်2တစ်ခုဂတိတော်ပေါ့နော်ဖရာရဲ့ဂတိတော်ဖရာရဲ့ဂတိတော်ကိုဆွဲလန်းပါလို့ဖရာရဲ့ဂတိတော်ကလေကျမ်းစာလှန်လိုက်လို့ရှိရင်ဂတိတော်လေးကြီးပဲညာလုံးအကြီးလို့လို့ပဲကျမတို့ယုံကြည်သူတွေကြော်သွားတာလားမမှတ်နိုင်တာလားလောက်ရခတ်နေလားတစ်ခုခုတော့တစ်ခုခုပဲကျမထင်တယ်ဒီနေ့ကျမအေဂတိတော်ကိုဆွဲလမ်းပြီးတော့ဒီနေရာမှာရောက်လာတဲ့အရာပေါ်မှာမတ်တဲရှင်မတ်တဲ17 38ကနေ30ပေါ့နော်ဒီဂတိတော်ဆိုတော့ကောင်းတယ်ကိုကျမရေးချလိုက်တဲ့ခါမှာဘုရားဖွင့်ပြတဲ့ကျမ်းချက်တွေအများကြီးတချက်ဖြစ်တယ်မတ်တဲရှင်မတ်တဲ18 28ကနေ30ရှင်နော်အဲရှင်မတ်တဲ17ဆိုတော့17မတ်တဲ17နတ်ဆရှိအနေ30ဟုတ်ကဲ့ရှမတဲ့ခရဝင်ကျင်းခင်းရစ်7အငယ်နတ်ဆရှိအနေ30ဝန်လေးရပေမန်းတော်သူအပေါင်းတို့ငါထံတို့လာကြတော့ငါဒီချမ်းသာပြီငါတဘိုးကိုတည်၍ထမ်းကြတော့ငါထံ၌နီးခံကြတော့ငါဒီနူးညံ့တိမ်ဝိတ်နှိမ့်ချသောစိတ်တော်ရှိ၏တင်တို့စိတ်နှလုံးသည်တက်တာခြင်းကိုရလိမ့်မည်အကြောင်းမူကားငါတဘိုးဒီထမ်းလွယ်၏ငါဝန်လည်းပေါ်ဤဟုမိတ်တော်မူ၏ yes အဲ့ဒါဂတိတော်ဖြစ်ပါတယ်လို့ကျွန်တော်တို့အားလုံးသိတဲ့ဂတိတော်ဖြစ်တယ်လောက်ရဖို့လည်းအင်မတန်ခက်ခဲတဲ့ဂတိတော်ဖြစ်တယ်ဒါပေမဲ့တင်တို့လောက်ရခတ်နေပါစေဟိုလောက်ဖို့ဟိုဟိုလို့ပြလဲအရန်ခက်ခဲဟိုလောက်ရတာလို့ပြလဲအစင်မပြေတာလားဘယ်လိုလဲအဲ့လိုမျိုးဖြစ်နေလို့ရှိရင်ကျွန်မဒီနေ့တိုက်တော်နှိုးဆော်ခြင်းနဲ့ဒီဂတိတော်ဟာဆွဲလန်းလို့ရှိရင်တကယ်ကိုကျွန်တော်တို့အဲမှာလေပြုပြင်ပေးသွားမယ်အဲ့ဂတိတော်တိုင်းဘုရားကအာနမိတ်လက္ခဏာနဲ့သူကျွန်တော်တို့အသက်တာကိုပြုပြင်သွားမယ်ဆွဲခေါ်သွားမယ်ဆိုတာတော့ခွားပေးခြင်းနဲ့လို့เนาะဒါနံပါတ်1ချက်ပေါ့เนาะဘုရားကျွန်တော်ပြုရတယ်နောက်နံပါတ်3ချက်ကလက်တွေ့လှုပ်ဆောင်ပါတဲ့လက်တွေ့လှုပ်ဆောင်ပါကျွန်တော်တို့အသက်တာတွေမှာလက်တွေ့လှုပ်ဆောင်ဖို့ကလေလက်တွေ့လှုပ်ဆောင်လို့ဘို့ခက်ခဲကြတယ်ပေါ့เนาะလက်တွေ့လှုပ်ဆောင်မှာယောဟန်14ဆက်နဲ့ရှင်ယောဟန်14ဆက်နဲ့ကျွန်တော်လက်တွေ့လှုပ်ဆောင်လို့ရှိရင်ညီတွေ့ရမယ့်အရာကိုကျွန်မကပြောတာထက်ဒီအညီကိုမှမလေးလုတ်ပြီးရသွားတဲ့တက်တယ်ကိုပြက်လာခါကျွန်မအရန်နားထောင်ချင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်မကိုဖျားခေါ်ထားတဲ့ခေါ်ကြီးကိုကျွန်မမသိခင်တော့ကျွန်မအရန်ခတ်ခဲ့တယ်။ဒါပေမဲ့ဖျားခေါ်ကြီးကိုသိတဲ့အခါမှာလည်းကျွန်မသူများကိုသွားကြည့်နေတယ်။သူ့လိုမျိုးခေါ်တာလား။သူ့လိုမျိုးခေါ်လား။သူ့လိုမျိုးဆိုတော့မလုပ်ဘူး။သူ့လိုမျိုးဆိုတော့လုပ်မယ်။အဲကျွန်တော်ကိုအတွေးလေးနဲ့ကိုဟို emotion တွေရှိသေးတယ်။အာဒီလိုဆိုတော့လုပ်မယ်ကိုတော့ဒီလိုဆိုကျွန်မရှောက်ရှောက်ပြောရှောက်ရှောက်စဉ်းစားပေမဲ့သူခေါ်ရတဲ့အရာကိုသူသွားပြီးသူခိုင်းတဲ့တိုင်းလုပ်တဲ့အခါမှာကျွန်မအခုဝမ်းမြောက်ခြင်းကိုဒီမှာရှိတဲ့ညီကိုပါမလို့လေဘယ်လိုပြောပြမလဲတော့မသိဘူးဒါပေမဲ့ကျွန်မကိုကြည့်ပါလို့နော်ကျွန်မကိုကြည့်အရန်ချောလာစေရမယ်အရန်မိုက်လာလေအရန်လန်းလာစေရမယ်အဲ့ဒါရဲ့အရင်မြစ်ကတော့နှုတ်ကပတ်တော်ဖြစ်တယ်ဂတိတော်ဖြစ်တယ်လို့ပြောပြချင်တယ်ဆိုတော့လက်တွေ့ကရှေးရောင်းဆက်လေးနော်ရှေးရောင်းခရီးဝင်တဲ့ candy set လေးအမြဲတမ်းနေငါအမှန်တန်ဆိုပြီးတော့ငါကိုယုံကြည်တော်သူစီငါပြုတော်အမှုတို့ကိုပြုလိုက်ပြီထိုအမှုတို့ထက်သာ၍ရှိတော်အမှုတို့ကိုလည်းပြုလိုက်ပြီအကြောင်းမူကားငါသည်ခမည်းတော်ထံသို့သွား၍အာမင်ရပါတယ်နာဆောက်တယ်ကျေးဇူးတင်နေအဲ့လက်တွေလှုပ်ဆောင်ပါဆိုတော့ကျမတို့လက်တွေလှုပ်ဆောင်မယ်ဆိုလို့ရှိရင်ယေရှုကိုယ်တိုင်အာမခံရတာသူလှုပ်တယ်လို့လုပ်နိုင်မယ်သူလှုပ်နေဘူးလို့ကျမတို့တော်တော်ကြီးနေပြီထင်တာနော်သူထက်တော့တောင်းပယ်တဲ့ဘလောက်ဝမ်းမြောက်စရာကောင်းလဲဟာလေလုယာတကယ်ကြီးဝမ်းမြောက်စရာကောင်းတဲ့နှုတ်ကပတ်တော်ကြီးဖြစ်တယ်
โอ้ไม่ติดอูตูพื้นจ้าเลยจะมาเปียวลุนเนาะคาเจ้าลูกเชียร์เลยโหเล็ดกันลาบลูกขอเลยทีลูกอ่ะชิ้นที่สุดครับเพื่อนหนูเปียวใกล้ชินะบ่เนาะจะมาแล้วคันแน่ปันแน่เลยเนี่ยเปลี่ยนหนีอ่ะดิอาเจียป่าบ่เนาะอาเจียป่าแล้วมีลิ้นเปียวใกล้ชินะบ่เนาะอายาป่าอย่างอาจารย์จะมาลูกเชียร์ผงลูกเชียร์ยินดอนน้ำเลยจะมาแล้วพวกเราผงดีกว่าลูกเนี่ยเนี่ยดีเลยเนี่ยเป็นว่าเนี่ยผงผงบ่เนาะก็ตะเกียวว่าเจ้าหนูว่าดีน้องก็ไม่โดนเลยไม่ชิคินน้องอ่ะลิ้นลำพี่ก่อนลิ้นโหตะนี่ๆลงยาแม่อาหารนี่โหปูปินแค่อ่ะเลยปินบ้านแค่อ่ะเลยซู้เย็นแค่อ่ะเลยตอจาดีเจแปงงะลิงก็ลุบหยับพี่อังเลียวไม่ซู้เย็นยาลงมาล่ะตอจาโควิดพี่ก็โหไปดีไปๆหยับพี่จ๊ะโหซัดตอกสายนี่ลงท่าได้คํามาเลยโหรอดีรอบาลงยาลงสุดลาပြောล่ะตะမျိုးชื่อเนี่ยโควิดผิดจ้ะเลยสรุปยังไม่ติดหูจ๊ะไอ้หายเนี่ยจ๊ะเนี่ยดาโกรดาขอจีนล่ะดีเนี่ยมาสู้ซีบวายลงนี่ซีบวายตะมาเนี่ยขอเลยสุดแล้วยังท่องไปจีนเนี่ยดิအဲ့လိုလည်းမထောက်ပါလားအလောက်ကြီးနဲ့ဟုတ်လားဆိုလည်းမဟုတ်ဘူးဒါဆိုရင်ဘယ်နာမှာလဲဘယ်မှာလဲဆိုပြီးတော့ကျမကတော့အမြဲတော့ဖះကိုတော့မေးနေတယ်အဲ့မေးတဲ့အချိန်ကိုဒီနေ့ဖះကကျမကိုအော်ဟိုဘယ်လိုပြောလဲအဖြစ်ပေးပါတယ်လို့အဲ့ဒါကတော့ငါရဲ့ခေါ်ခြင်းကသူ့ရဲ့သားသမီးတွေရှိတယ်ကျမတို့ရဲ့အင်္ဂါချင်းတွေပေါ့နော်ကျမတို့ရဲ့အင်္ဂါချင်းတွေခရစ်တော်ရဲ့ပျောက်ဆုံးနေတဲ့သိုးတွေဘသူအာအာမအာအာနေအာအဲ့ဒါဖះကကျမစီလာတဲ့စကားအကောသူကမအားဘူးကိုတော့သူကဘာဖြစ်တယ်ပြောတတ်တယ်လေကျမတို့ဖေဟာပေါ်ပလိုက်တတ်တာဖေဟာဘာပြောလဲသူများအားရမအားရငါမလို့ချင်းနေအားနေသွားဆိုတော့ကျမရက်ဆက်နေမန်တလုံးနဲ့ယနေ့ဒီနေရာမှာရောက်ရှိလာတာဖြစ်တယ်ဒီရက်ဆက်နေမန်တလုံးနဲ့ပဲကျမအသက်တာအရန်ထူးခြားလာမယ်ဆိုတာလေအခုကဟိုကြုံပြောထားတာပေါ့နော်တက်တယ်တက်တယ်ကြုံပြောထားပါတယ်လို့ကြည့်နေပါတကယ်ကိုဂျပန်မှာတုံလုံးမှုတွေဂျပန်မှာပြောင်းလဲမှုတွေကြီးမားတဲ့နမိတ်လက္ခဏာတွေကိုဖေဟာကဆုံးဖြတ်ချက်ချတဲ့လူဂတိတော်ကိုဆွဲလန်းတဲ့လူလက်တွေ့လှုပ်ဆောင်တဲ့လူဒီမှာရှိတဲ့ညီကိုမောင်မရောက်စီတိုင်းနဲ့အလုံးလုံးမှာဖြစ်တယ်။ဘာပေးချင်လဲ။နောက်နံပါတ်၄ချက်နေနဲ့လက်မလျှော့ပါနဲ့။လက်မလျှော့နဲ့ဆိုတော့ဘုရားကကျမတို့ကလက်လျှော့ပါတယ်ဗျနော်။ဟိတဲ46ကျမတို့ကိုလက်လျှော့ပါတဲ့ခါမှာဒီဟာရဲ့ခေါင်းစဉ်ကိုရှင်းပြဆိုလက်လျှော့ပါတဲ့ခါမှာကျမတို့စိတ်တက်ကြတတ်တယ်ပြန်မတိုးဝင်တော့ဘူး။ဘုရားနဲ့ပြန်မတိုးဝင်တော့ဘုရားစီသွားဖို့လေပြန်ခတ်ခဲသွားတဲ့အချိန်ကြီးရှိတယ်။အဲ့ဒီအချိန်မှာဒီဟိပြဲ46ကိုကျမဖတ်လိုက်တဲ့ခါမှာလေဟုတ်ကဲ့ဟိပြဲဩရစာခင်းကြီး4အငယ်16ထို့ကြောင့်မာရုသည်တနာစင်ဂျူနာကို၎င်းတော်လျော်သောမာစခြင်းဂျေဇုကို၎င်းခံရမည်ကြောင်းရည်ရည်သောစိတ်နှင့်ဂျေဇုရှင်တော်ကိုတိုးဝင်ခြင်းနဲ့ကြောက်တော်မူအာမင်အာမင်တကယ်ကျမတို့ကိုရည်ရည်နဲ့စိတ်နဲ့တိုးဝင်ခိုင်းတာဖြစ်တယ်လက်လျှော့စိတ်နဲ့ကြားပြီးတောင်းတာပါလေစိတ်တည်းလေးကြိုက်လို့ဘလို့လို့ကိုရောအဲ့ဒီအတန်နဲ့လာတာဘုရားမလို့ခြင်းဘူးသူပေးထားတဲ့ power အဖြစ်သူပေးထားတဲ့တကိုးအဖြစ်ကျမတို့ကမသိပင်မဲ့တကိုးကရှိတယ်ဘုရားရဲ့တကိုးကရှိတယ်ဘာဖြစ်လို့ကျမတို့ယုံကြည်သူတွေယေရှုခရစ်တော်ကိုလက်ခံပြီးတဲ့ယုံကြည်သူတိုင်းမှာတကိုးရှိတယ်ဒါမဲ့စာတန်းကျမတို့မသိမသာလာလောက်ထားတဲ့ခါမှာကျမတို့ကဘာဖြစ်လဲဆိုတော့အဲ့တကိုးကိုယ်ကခေါင်းမမသိကိုယ့်ဘက်ကိုစိတ်တည်းကြားဝမ်းနေနဲ့အဲ့အတွက်အချိန်ရှိတော့ကျမစာတန်းပြောလိုက်ပြီ no ကျမလည်းအဘိဓာန်လုပ်လိုက်တယ်ဆရာလေသူအဘိဓာန်ရှိရဲ့သူက minus မရှိဘူးဘာမှမရှိသူအရင်ပြောတော့ကျမလည်းအဘိဓာန်ရှိရဲ့minus လေကျမစီမှာမရှိသလိုနောက်ဆုံးတာတို့ကလည်း depression down တာတို့ကကြာပြောရမလားအဲ့ down တာလေးကိုအောက်ကျတဲ့အဆင့်လေကျမကဘာမှမရှိတော့ဘူးဆိုတော့ရဲရင်နဲ့စိတ်နဲ့တိုးဝင်ခိုင်းတဲ့ဘုရားစီကိုကျမကလည်းရဲရင်ရင်းရင်းနဲ့ပဲရှင်းတော့အဲ့ဘယ်ကျမက break မပါဘူးကျမကမောင်းတာလေ break မပါဘူးသူကတော့ပါတယ်ကျမဘာမဆုတ်တဲ့တော့ကျမအစင်းပြီးတော့တယောက်ကိုဆုတ်ခိုင်းတယ်အဲ့ဒါဘတ်ကိုဘူးပေးမှုရတယ်တည်းလေကျမပတ်ကင်မထိုးတာဆိုတော့ဒါပြန်လုပ်တာလားတော့မသိဘူးကျမပတ်ကင်ထိုးကနေကြလို့ရှိရင်ကျမအခုကျေကျမပတ်ကင်လေးထိုးပေးမယ်ကျမနောက်ဆုံးတာတိတ်အဆင်မပြေဘူးလေကျမတို့လေဆိုတော့ကျမရှေ့တော့ပဲသွားမယ်ဒါကြောင့်ရဲရင်နဲ့စိတ်နဲ့ကျေးဇူးတော်ကိုလည်းရောရင်ကိုတိုးဝင်ဖို့ဒီမှာရှိတဲ့ဒီကောင်တော်လေးခွာပေးခြင်းနဲ့နောက်နံပါတ်5တခုနဲ့တစ္ဆာရှိပါတစ္ဆာရှိဖို့ကလည်းအများကြီးပဲเนาะတတိ40နဲ့ကေဒနာကျမ်းနာတတိ40နဲ့တိမောသေဩရသပထမစာဆောင်ခန်းကြီး၄အငယ်7တိဒီအသိဉာဏ်လူပြို့ဒီကိုအသိဉာဏ်မတိမဲ့မည်မပြုစေနဲ့ကြောပြောခြင်းခြင်းကြံပြုမှုခြင်းသူတပါးကိုရှစ်ခြင်းဝိညာဉ်တော်ဘောရှိခြင်းသစ္စာဆောင်ခြင်းစင်ကြဲခြင်းရာမှာယုံကြည်တော်သူတို့အားဘောတသိကိုကြားတော်အာမင်အာမင်
ပစ္စာရှိတဲ့အတ္တိဒနာကြောင့်ငါလေးပဲနော်ကျမတို့ကဘုရားပေါ်မှာတစ္ဆာရှိဖို့မလွယ်ပါဘူးခတ်ပါတယ်ဒါပေမဲ့တစ္ဆာရှိတဲ့ဘုရားကအဲ့တစ္ဆာရှိတဲ့လေကိုကျမတို့ဆွဲထည့်မှာဖြစ်တယ်အာမင်အဲ့ဒီဆွဲထည့်တာလေးကိုခံလိုက်ပါလို့ကျမကပြောပြခြင်းလဲမိဘတွေဆိုလို့ရှိရင်သိတယ်လေဥမာလမ်းမမှာသွားတယ်ခလေးကလမ်းမလမ်းကိုဖြတ်သွားမယ်ဆိုရင်ဒီခလေးအန်တီဖြစ်တော့မယ်ဆိုဒီလိုဆွဲတယ်မှာလုံးချုံတဲ့နေရာဆွဲလို့လေဖះဆွဲရင်ခံပါလို့အဲ့ဒါပြောပြခြင်းလဲတကယ်ကိုခွာပေးခြင်းလဲဆွဲလိုက်ပြီဆိုလို့ရှိရင် yes and amen ဆိုပြီးတော့ပြောလိုက်အဲ့ဒါလုံးချုံတဲ့နေရာဖြစ်တယ်တကယ်တော့ကျမတို့ကကားနဲ့တွေ့ဖို့ရှိတယ်နော်ဒီအစီအတိုင်းပြောကြမယ်မိဘကဆွဲတယ်လို့ကျမတို့ဘုရားကဆွဲပေါ်မှာဖြစ်တယ်ဒါကြောင့်သစ္စာရှိခြင်းဒေသနာကျမ်းငါးငါးလည်းပြောတယ်သစ္စာကျမ်းခရင်ငါငယ်ငါသစ္စာပတိဝုကိုမဖြစ်ပဲနေဒီထဲသစ္စာပတိအလင်းမပြုတ်ပဲနေတော့တာရွတ်ကောင်း yes amen ဒါကြောင့်ကျမတို့ကသစ္စာမရှိနိုင်ပါဘူးသစ္စာရှိတဲ့ဘုရားလက်ထံကိုသွားပါဒါပေမဲ့သစ္စာဝတ်ကိုပြုတ်ပြီးရင်တော့ဘုရားရဲ့သစ္စာတည်းကိုဖြေဖို့မမေ့ပါနဲ့ဒါကြောင့်သစ္စာကိုမပြုတ်နိုင်မပြုတ်ပါနဲ့ဒါလုံးမယ်ဒါလုံးမယ်ဒါလုံးမယ်တတိယပေးသစ္စာဝတ်နဲ့ပြုတ်ပြီးကိုမဖြေနိုင်တာတဲ့ဘာမှမပြောနဲ့ဘာမှဘုရားကိုသွားပြီးတော့တတိမပေးနဲ့လုံနိုင်ရင်လုံမလုံနိုင်ရင်သူဆွဲခေါ်တယ်လေပါလိုက်ပါလိုက်ဒါပဲရှင်းပြချင်တယ်ကျမလေးဒါကျမကိုကိုယ်တိုင်ခံစားရတဲ့အတွက်ပေါ့နော်နောက်ပြီးတော့ဒီဘုရားနဲ့သွားဖို့ပြောပြချင်တယ်ဘုရားနဲ့သွားပါဆိုတော့နောက်တစ်ခါဆုတောင်းပါယောဟန်19:20စုတောင်းတဲ့ကြမ်းကြက်တွေကတော့အများကြီးပဲကျမဒီနေ့မနက်ပေါ့နော်ဒီနေ့မနက်ဖျားကိုဟိုဟိုဒီနေ့မနက်ကတော့ရိုးရိုးပဲဒီလိုပဲနှုတ်ခွက်တော့ထားလိုက်တဲ့ချိန်မှာရှင်ယောဟန်စက်ခွန်ကလေဒီနေ့မနက်မှာကျမကိုဖွင့်ပြတယ်ကျမလေးဒါလေးဘာလို့ကြော်သွားလဲလို့ကျမတို့ယေရှုစုတောင်းပေးနေရရက်ဆက်တယ်ဒီကိုမောင်မတို့ရှင်ယောဟန်စက်ခွန်လေအကုန်ပြဖတ်ဒါတော့ခုနည်းနည်းပေါ့နော်စက်ခွန်20ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီးစက်ခွန်အငယ်20ထိုသူတို့အဖို့ကိုယ်သာအစ်တို့စွတ်တောင်းခြင်းမဟုတ်ပါသူတို့ဟောပြောခြင်းအဖြစ်အစ်တို့ကိုယုံကြည်သောသူတို့အဖို့ကိုလည်းစွတ်တောင်းပါ၏အာမင် yes ကျမတို့အဖို့ဖျားစွတ်တောင်းပေးနေရဖြစ်တယ်ယေရှုကကျမတို့အဖို့ကိုကောင်းကင်ပေါ်မှာအဖရဲ့လက်ရာဘက်မှာထိုင်စွတ်တောင်းပေးနေရဖြစ်တယ်စွတ်တောင်းပေးရုံနဲ့မကောင်ကျမတို့အခုပြောနေတဲ့ဒီကညီကိုမှမှတ်ရလဲစွတ်တောင်းပေးနေရဖြစ်တယ်ဘုရားညီကိုမှမှတ်ရထပ်ပြီးတော့ကိုဆွေမျိုးတွေကိုတငယ်ချင်းတွေတောင်းပေးရဖို့ကသူကထပ်တောင်းပေးနေရဖြစ်တယ်ဝါဒီလောက်ကျမစဉ်းစားလေကျမတို့ဘာလဲဟိုဟိုဘာလဲတန်ခွေးဆက်စွတ်တောင်းတော့မှခါတက်ပြက်ချင်တယ်တငယ်ချင်းတွေတောင်းပေးမယ်ပြောပြီးတော့အေးအေးတောင်းပေးမယ်ဆိုပြီးတော့ပြက်တယ်မပြတ်မကွက်တောင်းနေတယ်အဖေရှိတယ်ဆိုတာကိုစိတ်ချနေခြင်းနဲ့အဲ့ message လေးကိုဒီနေ့ဘုရားပြောခိုင်းလို့ဆုတောင်းခြင်းမှာယေရှုတောင်းပေးနေတဲ့စိတ်ချပါဒါပေမဲ့သင်ကိုယ်တိုင်လည်းဆုတောင်းမှုမမေ့ပါနဲ့ဆုတောင်းခြင်းကအရန်တဘိုးပါလည်းလက်လက်ဖြစ်တယ်လို့ပြောပြချင်တယ်နောက်ပြီးတော့စံစာဖတ်ပါလို့ပြောပြချင်တယ်စံစာဖတ်ပါတမန်တော်ဆက်ခွန်ပြစင်ဟုတ်ကဲ့ဆက်ခွန်ခန်းကြီးဆက်ခွန်အငယ်30ညခါညီကိုတို့သည်ပေါလုနှင့်တိလောက်ကိုဗေဒီမြို့တော်ချက်ချင်းလွတ်လိုက်ကြ၏ထိုမြို့တို့ရောက်လျှင်ယူဒတရားစီရက်တော်ဝင်ကြ၏စက္ကန့်တစ်ဆယ်ဗေဒီမြို့သားတို့တက်တာလောင်းနေမြို့သားတို့တက်တာလေးထူးနေတယ်။တမန်တော်ဝတ္ထုခန်းကြီးစက္ကန့်အငယ်7ဗေဒါ7 sorry 7နော်ဟုတ်ပါဘူး sorry ဗေဒီမြို့သားတို့ဒီတက်တာလောင်းနေမြို့သားတို့ထဲထူးမြတ်သဖြင့်အလုံးကြီးညိုသောစေနာစိတ်နဲ့နှုတ်ကပတ်တရားတော်ကိုခံယူ၍မန်ဒီမမန်ဒီကိုသိခြင်းကကျမ်းစာကိုမေတ္တာအစဉ်စစ်စစ်ကြည့်ရှုကြ၏အာမင်အဲ့ဒါဘုရားစကားဖြစ်တယ်ကျမ်းစာကိုစစ်စစ်ကြည့်ရှုမှစစ်စစ်ပကြည့်ရှုလို့ရှိရင်ကျမတို့ကများသောဩဝါဒတွေနဲ့ပါသွားဖို့ရှိတယ်ကျမတို့မဖတ်တဲ့အခါမှာပထမဆုံးဆုံးရှုံးတာကျမတို့ကိုယ်ကိုယ်တိုင်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့နေ့စဉ်သူပြောနေတဲ့စကားကိုမကြားရတာဖြစ်တယ်လက်နဲ့တိုင်ယူနာသိကိုပေးတယ်ကျမတို့လေဟိုတချင်းဆက်တဲ့ဆရာတွေလေကျမအရန်ကျေးဇူးတင်တယ်ကျမကျမ်းစာမဖတ်တော့လေအဲတချင်းလေးနဲ့ငါ့ကိုဘုရားစကားပြောတယ်ဆရာစကားပြောတယ်ပြောနေရသူငယ်သူငယ်လေးလေသူငယ်လေးဆိုတော့ပြောတာဟာဒီတချင်းလေးလည်းငါ့ကိုစကားပြောတော့ဟိုတချင်းလည်းကပြောနေပြီပြောနေပြီဆိုတော့အဖေကတော့ထိုင်ဆောင်တယ်တမိလာဖတ်လာပေးမှအကောင်းစားရှိတယ်အာမင်သူတို့ဖတ်နေလဲသူတို့ပေးတယ်ဒါသူတို့ revelation ဖြစ်တယ်ကျမကိုပေးမယ်ကျမတို့ revelation ဆိုတာကိုကျမကျမ်းစာဖတ်တော့မှသိသွားတဲ့အတွက်လေဒီမှာရှိတဲ့ညီကောင်မတွေအားပေးခြင်းနဲ့ကျမ်းစာဖတ်ပါလို့အားပေးခြင်းနဲ့
အာမင်နော်အဲနောက်ဆုံးတစ်ခုအနေနဲ့ကတော့ဖခင်လက်ထဲကိုအပ်ပါဆိုရင်ဒါကတော့ကျွန်တော်တို့အားလုံးသိထားတဲ့အတိုင်းပဲဆာလံ39အငယ်ကအဲ39ခုနောက်တော့ဆာလံအငယ်ကဒါကတော့နောက်ဆုံးကြပိုက်ဖြစ်တယ်ကိုမှုရာကိုသာရပြန်နိုင်အလောကိုရောကိုကိုစားတော့တို့ပြုနေစီရင်တော်မူပြီအာမင်ကျမတို့ကိုဟောဖခင်ကခေါ်နေပါလေကိုအမှုရာကိုဟာလာလို့ပြောနေဆိုတော့ကျမတို့အမှုရာလေးပါလေကျမတို့အမှုရာလေးအများကြီးရှိပါလေကျမတို့ရှက်တမ်းနဲ့ဒီမှာကျောင်းသားလေးရှိရင်အာပညာရေးရှိမယ်နောက်ပြီးတော့အခုဒီမှာဆိုလို့ရှိရင်စာဖွင့်နေရေးပေါ့နော်စာဖွင့်နေရေးရှိလဲပါဆိုအလုပ်တိုင်းနဲ့အဆင်မပြေတဲ့အခါမှာကျမတို့စာဖွင့်နေရေးကျမတို့ဟိုပါပေါ့ financial ပေါ့နော်ဒီအရာနဲ့ပတ်သက်တာရှိမယ်ဟိုအမှုရအလုံးစုံပဲအမှုရကိုအဲ့လိုပြောလို့ရှိရင်လေကျမတို့ကကိုအပ်ချင်တဲ့ဟာတော့မအပ်နဲ့တကယ်ပြောတာအလုံးစုံအပ်ကြည့်လိုက်ကျမတို့အခုဘယ်ကနေအားလို့ပြောတဲ့အခါမှာအချိန်တိခေါ်ပြီးပေါ့နော်นี่อ้าโลပြောได้ป่ะเฉยๆไปเลยดินี่ดีเฉยมาอ้าโลดีลุบเล่นๆนี่โลดีอ้ายเราไม่อ้าวสู่เราตัวไม่รู้ชินเนาะจม้าเฉยๆขอคือจม้าละแค่ได้จม้าสุตองนี่แหละだแม้สุตองนี่เนี่ยโหจม้าก็เยสันเอมันตะมาผิดอ่ะวะเนาะผิดเนี่ยกูก็ไม่รู้เยสันเอมันตะมาผิดเนี่ยด้วยดีอมุยาโหทาระพยาไลอัลโลสู่ได้ดีโนบัตโตไปอ่ะอลกาหมดจม้าก็ไล่อัดไล่เลยจม้าตื้อจုံเนี่ยได้อย่างนี้ရှိတယ်ကျမတို့ခက်ခဲလိမ့်မယ်ဒါကကျမအခုအုံလောင်းနဲ့ပြီးရခက်ခဲခြင်းဖြစ်တယ်ကျမ spiritual run နဲ့မှာကျမရဲ့ဝိညာဉ်နဲ့ပဲတဲ့မှာဖျားလုံးမဲ့အရာလေးဖျားပြူမဲ့မှုလေးဟိုဖျားပေးမဲ့ကတိတော်လေးပေါ့နော်ဖျားနဲ့သွားလို့ရှိရင်တွေ့ရမဲ့ miracle ကိုပို့ရင်ခုံဒါမဲ့ဒီဘက် run နဲ့မှာတော့တွေ့နေရတယ်ဒီစားတိတော့မတွေ့နေရတယ်တွေ့လဲတွေ့ရအောင်မဲ့တွေ့ရအောင်မဲ့ဒါပေမဲ့ဒီဘက် run ကိုဒီ spiritual run နဲ့မှာဒီဝိညာဉ်လောကမှာဖြစ်နေတဲ့အရာကို तू ကမနိုင်ဘူးဖြစ်တယ်ကျမကိုလေသောစပင်းနေကြရမှာကျမကပြောပြောပြီးကျမအမှုတော်ဆောင်ရကျမမြင်ထားပြီးဒါကြောင့်ကျမကတော့ကျမရဲ့အမှုရာအလုံးကိုဘုရားကိုအပ်လိုက်ပြီးအဲဒီမှာတော့လုတ်ဆရာရှိတာလေးတွေလုတ်ပြီးရောရှိလို့ရှိရင်တော့ကျမကတော့အချိန်ပြည့်ဘုရားအတွက်ဆက်ကပ်ဖို့အတွက်ဒီအမှုရာအလုံးကိုဘုရားကိုအပ်လိုက်တယ်ဒီနေ့ဒီနေ့ညီကိုမမတွေအားပေးခြင်းနဲ့ဘုရားရဲ့မြစ်တာဘုရားရဲ့မြစ်တာကိုဒီနေ့ပြန်လဲဆင်ခြင်ပါကိုကိုတကယ်ချစ်တာဘုရားကလေဟိုမိဘတော်မှလေကျမဟိုနည်းနည်းလေးပြောပြမယ်နော်မိဘတော်မှကျမဘောင်ဘ3ယောက်ရှိတယ်ကျမရှိတော့လူရက်ပြတ်တယ်လေအလက်ဆိုတော့လက်တယ်ပေါ့အကြီးဆိုလည်းချစ်တယ်ငယ်ဆိုလည်းချစ်တယ်ဆိုတော့ကျမအလက်ဆိုတော့လက်တယ်ပေါ့ဆိုတော့ဒီအလက်ဆိုတဲ့ဒီဗမာပြည်က mindset ကပါလာတဲ့ခါမှာကျမကတကယ်ပဲကိုယ့်ကိုအလိုချင်ပါလားငါလက်ငါကိုလက်တယ်ပေါ့နော်အဲ့ဒါလည်းပါတာပေါ့နော်ဘုရားကိုယ်ဆွဲကွာတန်ကြာအဲ့ဒါလည်းအဓိကတော့ပါမယ်လို့ပါမယ်လို့ထင်တယ်ဆိုတော့အဲ့ဒီစိတ်ကြီးကကျမကိုဘယ်လိုဒုက္ခပေးလဲဆိုတော့ကျမချစ်ချင်းမခံရဘူးလို့ကျမထင်တယ်အာဖျားချစ်ချင်းဖျားရဲ့ချစ်ချင်းကိုမရရင်ကျမလည်းဘယ်လိုမျိုးလဲတော့မသိဘူးလေနော်ဆိုတော့ကျမအမှမပါတိသွားလဲဆိုတော့ကျမတို့မိဘတွေရတာမှာမေတ္တာကအကြီးအငယ်အလတ်ရှိရှိလိမ့်မယ်ဖျားရဲ့မေတ္တာမှာတော့အဖြူမဲ့အကြီးငယ်လည်းဘာမှမရှိပဲလေသူ့စီကိုတုံးဝင်လာလာလာမတုံးဝင်လာလာလာသူ့ရဲ့မေတ္တာကြီးရတော့ကျမတို့ကအပြည့်ဝကိုလေပြည့်ဝထားရတာဖြစ်တယ်လို့အရောက်စီတိုင်းကိုအားပေးခြင်းနဲ့ဒီလိုဖျားရဲ့မေတ္တာနဲ့ပြန်သွားပါဆုံးဖြတ်ချက်ချပါလှုပ်ဆောင်ပါဒီမှာရှိတဲ့ညီကိုမောင်ကဒီမှာရောက်လာတာအလကားမဟုတ်ဘူးအချင်းကြီးမဟုတ်ဘူးဘုရားရဲ့အကြံစီမရှိရင်ကျမတို့ကခြေကလန်းအောင်လမ်းခွင့်မရှိဘူးဆိုတော့ခြေလန်းတိုင်းကသူ့ရဲ့အကြံစီဖြစ်တယ်ဆိုတာကိုကျမတို့ဒီမှာ home stay ပေါ့နော်သွားနေကြတဲ့ညီကိုမောင်ကလည်းသိတယ်ကျမတို့ကိုလေခြေလန်းတိုင်းကိုဘာဖြစ်လို့ဘုရားကခြေလန်းကိုလမ်းခိုင်းလဲဆိုတော့လေအဲ့မှာ तू ကရိတ်သိမ်းခိုင်းတာအဲ့ဒီမှာ तू ကဟိုဒီခြေလန်းတိုင်းမှာကျမတို့ကိုလေဟိုပြောတယ်လေကျမတို့အလင်းဖြစ်တယ်ဆိုလို့ရှိရင်ကျမတို့ခြေလန်းတိုင်းအကောင်းကြီးဖြစ်ရမယ်အလင်းဖြစ်တယ်ဆိုကျမတို့သွားတဲ့နေရာကို तू ကသိမ့်ပိုက်စေခြင်းနဲ့အာဒီလောကရဲ့စာဒီလောကရဲ့အလင်းဆိုပြီးတော့ကျမတို့သွားတဲ့နေရာမှာကျမတို့မသိမ့်ပိုက်နိုင်ဘူးကျမတို့ဟိုဟိုပြောပြဖခင်ရဲ့ဘုံမထင်ရှားဘူးဆိုလို့ရှိရင်အဖောက်ဝမ်းလဲနေတယ်နော်ဆိုတော့ကျမတို့အဖေမြတ်တာကိုခံစားပါအဖေမြတ်တာနဲ့ပဲဆွဲလမ်းပြီးသွားပါဆုံးဖြတ်ချက်ချပါဒီမှာရှိတဲ့ဒီကိုမမရောက်စီတိုင်းကိုနှုတ်ပတ်တော်အဖေဟောပြချင်တယ်